ားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့မြောက်ပိုင်းညနာမဟာမိတ်တပ်ဖွဲ့ကတပတ်တန်အပြစ်ရထားပေမဲ့စစ်ကောင်စီကတိုက်ခိုက်မှုတွေလုံဆောင်တွေကအရက်သားတွေထိခိုက်သေးဆုံးတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းညနာမဟာမိတ်တပ်ဖွဲ့က၄ရက်ကြာယာယီတပတ်တန်အပြစ်ရထားပေမဲ့စစ်ကောင်စီကလာရှုံနယ်ကြောင်းမဲမှာတိုက်ခိုက်မှုတွေလုံဆောင်နေတဲ့အတွက်အရက်သားတွေထိခိုက်သေးဆုံးနေတဲ့အကြောင်းထင်အနေနဲ့ဒေသနေပြည်သူတွေထံကသိရပါတယ်။ဒီနေ့မှာကြောင်မင်းမြို့နယ်စစ်ကောင်စီတပ်ခမရ901 902တပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်စခန်းအနီးတစ်ဝိုက်မှာတောင်းတက်တော်ထင်းနေနေတို့တိုက်ပွဲဖြစ်ပွားခဲ့ရကြောင်းဒါအတူကြောင်မင်းမြို့နယ်နတ်တောင်အနီးတစ်ဝိုက်မှာလည်းတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါဗျ။အလားတူဒီနေ့မိုးလယ်7:33မိနစ်အချိန်မှာတော့ကြောင်မင်းမြို့နယ်နောင်ပိန်လေးရွာမှာထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့တောင်းတက်တော်ထင်းနေနေတို့တိုက်ပွဲဖြစ်ပွားခဲ့ရကြောင်းဒါအပြင်တိုက်ပွဲဖြစ်ပွားတာမရှိဘဲနောင်ချုံမြို့နယ်နောင်အောင်ရွာနဲ့တဲခေါ်ရွာကိုဗန်မွေးအခြေဆိုင်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့6ကျင်းပြက်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ဒါအတူဒီကနေ့မှာတော့ကြောင်မဲမှာစစ်ကောင်စီက၄ချောင်းနဲ့လက်နက်ကြီးစက်တိုက်ပြက်ခတ်တိုက်ခိုက်တာတွေကြောင့်အရဲသားတအုပ်သေဆုံးပြီးတော့၃ဦးထပ်မံထိခိုက်ဒဏ်ရာရရှိတဲ့အကြောင်းဒီနေ့ညနေ၃နာရီအချိန်မှာတော့ကြောင်မဲမြို့နယ်မှာစစ်ကောင်စီကလက်နက်ကြီးအလုံး30ခန့်ပြက်ခတ်ခဲ့ရမှာနန်ဟူးတောင်အထက်ကြီးဝါကနေအဖွားဦးတအုပ်ထိမှန်သေဆုံးခဲ့ရကြောင်းကြောင်မဲမျိုးရက်ွက်ကိုမှလည်းစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ထိမှန်မှုတွေကြောင့်အရသာသုံးဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ဒါအပြင်ဒီနေ့မိုးနယ်၃နိုင်ကအချိန်မှာတော့တိန့်နီမျိုးလမ်းစုံမှာစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့ဓာတ်ရောက်ပုံချေတိုက်ခတ်ခဲ့ကြောင်းသိရပါဗျ။ဒါအပြင် MNDA ကရှမ်းမြောက်မှာ၄ရက်တာအပြစ်ရထားပေမဲ့လာရှုံမျိုးမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခတ်မှုတွေလုံဆောင်ခဲ့တဲ့ကြောင်းအထူးသဖြင့်မဲဟန်ပြူဟာကုန်းနယ်စစ်ဆေးကိန်းမှာလည်းလက်နက်ကြီးကြားရောက်ပတ်ကွယ်မှုတွေရှိကြောင်းသိရပါဗျ။အရင်ကမှအတန်ပဲကြာရတာပြစ်တာခတ်တာကအခုကအပြစ်ရပြီးမှပြစ်ခတ်နေတဲ့လက်နက်ကြီးမိလုံးတွေမြင်နေရတယ်။အခုလည်းပဲပြစ်ခတ်နေတော့ပါပဲပြစ်ခတ်တဲ့နေတောင်းလျှောက်ပါပဲလို့လာရှုံမျိုးကဒေတာနေကဆိုပါတယ်။မြောက်ပိုင်းမှာမေဖွဲကဇူလိုင်လ14ရက်နေ့ည12နာရီကနေဇူလိုင်လ18ရက်နေ့ည12နာရီထိယာယီအပြစ်အခံရက်စဲကြောင့်ဂျမန်နေ့မှာအသေးသေးကြေညာခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့သမရဟောင်းဒေါ်နယ်ထရန့်ကိုလုံခြံသူရဲ့ရည်ရွယ်ချက်ကိုသိရှိဖို့ခရင်နေစေပဲဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။အာနာပိုင်တွေကတဲတော်စာတွေရှာဖွေနေပြီပဲ။သမရဟောင်းဒေါ်နယ်ထရန့်ကိုလုံခြံတဲ့သူရဲ့ရည်ရွယ်ချက်ကိုသိရှိဖို့ခရင်နေစေဖြစ်တဲ့အကြောင်းသိရပါတယ်။ဒေါ်နယ်ထရန့်ကိုလုံခြံဖို့ကြိုးစားခဲ့တဲ့ဆိုသူအသက်20အရွယ်အမျိုးသားကတော့အသေးပြစ်ခံဖမ်းဆီးပြီးတဲ့နောက်FBI တာဝန်ရှိသူတွေကခရော့ရဲ့နောက်ခံတဲ့လူမှုမီဒီယာလှုပ်ရှားမှုတွေကိုသိရှိဖို့လုံဆောင်နေကြကြောင်းပြောကြပါတယ်။ဒါပေမဲ့လည်းလုံခြံတဲ့အကြောင်းရင်းကိုရှင်းပြနိုင်ဖို့ကုညီနိုင်တဲ့ဆိုရှယ်မီဒီယာအကောင့်ဒါမှမဟုတ်အယူဝါဒဆိုင်ရာရှုထောင့်တွေပါချိန်ချောက်တဲ့မှတ်ချက်တွေမတွေ့ကြရတဲ့ကြောင်းသိရပါတယ်။သူကတော့အကြမ်းဖက်ဖို့ဒါမှမဟုတ်သူ့ရဲ့နိုင်ငံရေးအမည်ကိုဆွေးနွေးဖို့၎င်းရဲ့အကောင့်ကိုအသုံးပြုခဲ့တဲ့အထောက်အထားမရှိတဲ့ကြောင်းအွန်လိုင်းကိစ္စသူတွေကြောင့်ရည်ပန်းစားတဲ့ social media platform chat တဲ့ application discord ပြောရေးဆိုခွင့်ရှိသူပါလို့ပြောကြခဲ့ပါတယ်။၎င်းဟာ2022ခုနှစ်မှာ Better Part အထက်တန်းကျောင်းကအောင်မြင်ခဲ့ပြီးတော့သင်္ချာနဲ့သိပ္ပံအတွက်စုချင်းမြင်ခံရတဲ့ကျောင်းသားအများပြားထဲမှာပါဝင်ပါတယ်။ဇူလိုင်လ13ရက်ညနေပိုင်းကအမေရိကန်နိုင်ငံဘန်ဆင်ဘေးနီးယားပြည်နယ်ဘက်တလာမြို့မှာကျင်းပတဲ့ရွေးကောက်ပွဲမင်းဆက်စီရုံးပွဲမှာအမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်တနက်ထိမှန်ကတရားရရှိခဲ့ကြောင်းသိရပါပါတယ်ရှင်။ဆက်လက်ပြီးတော့လာရှုံမြို့မှာဆရာဝန်တွေမရှိတဲ့အတွက်ပြည်သူတွေစေဝါကူတာကိုခက်ခဲနေတဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့မှာရှိတဲ့ပြည်သူစေဝါတွေမှာဆရာဝန်တွေမရှိတော့တဲ့အတွက်စေယုံတယောက်ရမယ်လူနာတွေနဲ့ပြည်သူတွေစေကူတာကိုအခက်အခဲဖြစ်ပေါ်နေတဲ့အကြောင်းဒေသခံတွေထံကသိရပါပါတယ်။2024ခုနှစ်ဇူလိုင်လ၃ရက်ကနေစတင်လို့လာရှုံမြို့မှာကိုကန့်တက်တော် MND နဲ့စစ်ကောင်စီတက်တော်ကြမှာတိုက်ပွဲမဖြစ်မိကြတယ်။စစ်ကောင်စီလောက်ကပြည်သူစေယုံကဆရာဝန်တွေဟာဘေးရောရာကိုထွက်ပြေးတင်းရှောင်ခဲ့တာဖြစ်တဲ့ကြောင့်လာရှုံဒေသကအမျိုးသားတူကဆိုပါတယ်။စစ်စေယုံမှာတော့ကုလိုရာတည်တယ်လို့ကြားတယ်။ပြည်သူစေယုံမှာတော့ဆရာဝန်တွေမရှိတော့ဘူး။လက်နက်ကြီးထိမှန်လို့ဒဏ်ရာပြင်းတဲ့သူလုံးလုံးခွဲစရမဲ့သူတွေအတွက်ကတော့အဆင်မပြေဘူး။ဆရာဝန်တွေလည်းထွက်ပြေးကုန်ကြပြီလို့ဒီကောင်ကဆိုပါတယ်။ဇူလိုင်လ6ရက်ကစလို့လာရှုံမြို့ကတောင်းတဲ့ချိန်တွေပြည်သူတွေဟာကော့ခိုင်နန်ခန်နမ်တူနန်လန်မိုင်းရည်နဲ့ရှမ်းပြည်နယ်တောင်ပိုင်းမိုင်းကိုင်တောင်ကြီးမန္တလေးပြည်ဦးနယ်ရန်ကုန်စတဲ့မြို့တွေကိုထွက်ပြေးတိမ်းရှောင်ခဲ့ရှိပါတယ်။လက်ရှိလာရှုံမြို့မှာ MND နဲ့စစ်ကောင်စီတပ်တို့ကြားအပြန်အလှန်လက်နက်ကြီးနဲ့လက်နက်ငယ်တွေပစ်ခတ်တာစစ်ကောင်စီကလေကြောင်းတိုက်ခိုက်တာတွေကြောင့်တင်းဆုံတဲ့သူနဲ့ဒဏ်ရာရရှိတဲ့သူတွေဟာမြို့ကနေတိမ်းရှောင်ဖို့အတွက်ငွေကြေးမတတ်နိုင်တဲ့ပြည်သူတွေဖြစ်ကြောင်းလည်းဒေသခံတွေထံကသိရပါတယ်။ဒါအပြင်လာရှုံမြို့အဝယ်ထွက်တဲ့ကိုလည်းစစ်ကောင်စီနဲ့ MND တို့ကပိတ်ဆို့ထားပြီးစစ်စင်းမှုတင်းကျပ်နေတဲ့အတွက်မြို့ကနေတင်းရှောင်လို့တဲ့သူတွေဟာခင်းရင်ကျွာကိုဆိုင်ကယ်ငှားပြီးတော့တိုးတိုးတိတ်တိတ်ပြုလုပ်နေရပါတယ်။
ကျမကကဒီနေ့ဇူလိုင်လ14ရက်နေ့မှာလက်နေကြီးထိထားတယ်ဆေးရုံကြီးမှာဆရာဝန်မရှိဘူးလို့ပြောတယ်ဘယ်မှာသွားကိုရမှန်းလည်းမသိဘူးတောင်ကြီးဘက်ကိုထွက်သွားဖို့ဆုံးဖြတ်လိုက်ပါသေးတယ်အကူကအဲ့လောက်ဝေးတဲ့နေရာထိသွားရင်သူတောင်းခံနိုင်မှာမဟုတ်ဘူးအဲ့ဒါကြောင့်ဆစ်ဆင်းုံဘက်ကိုပို့ပေးလိုက်တယ်အစကရှောင်းလို့ပဲကားကကမတရားတက်နေတော့မရှောင်းဖြစ်တော့တာလို့နိုင်ရှုံမျိုးကထွက်ပြေးတင်းရှာမှုလို့ပြုလုပ်နိုင်ခဲ့တဲ့အမျိုးသမီးတူပါဆိုပါတယ်ဒါအပြင်ဇူလိုင်လ13ရက်ကလာရှုံမြို့မှာရှိတဲ့ရွက်ွက်တုံးပေါ်တွင်ကိုလက်နက်ချင်းကြားရောက်ပောက်ခွဲတာကြောင့်နေအိမ်တွေပြင်ဆင်ခဲ့တဲ့ပြင်အမျိုးသားနှုတ်ဦးတန်ရာရရှိခဲ့ပါတယ်။အထက်မှာတိုက်ပွဲဖြစ်ပွားနေတဲ့ကာလအတွင်းမှာဇူလိုင်လ9ရက်နေ့မှာ MNDA တပ်သားတွေကစစ်ဖေးရှောင်တွေကိုဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ခဲ့တဲ့ကြောင့်ပြည်နယ်လူမျိုးလာတဲ့အမျိုးသားတူပါဆိုပါတယ်။ကျွန်တော်တို့တော်တော်ကလေးကိုညှိ ऊ ရတယ်တရရင်လောက်ကိုကြာသွားတယ်ပြီးတော့သူတို့လူကြီးတွေနဲ့ညှိပြီးတော့ဒီလိုဆစ်ဆောင်ရတဲ့ကာလာကိုလူလူတွေကိုမဖတ်ဖို့တောင်းဆိုထားတယ်။ငွေနဲ့နဲ့ပပတော့ပေးရတာဘုန်းလူကောင်ကဆိုပါတယ်။ဒီလိုဆစ်ဆောင်တွေကိုဖမ်းဆီးခဲ့တာနဲ့ပတ်သက်ပြီး MNDA တန်းတိုင်ကြားမှုတွေရှိလာတဲ့အတွက်လာရှုံမြို့အနီးတစ်ဝိုက်လှုံ့ရှားနေတဲ့တပ်တွေလိုက်နာရမယ့်စီကန်ရှစ်ချက်ကို MNDA ကဇူလိုင်လ10ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်မှာတော့ကိုကန်တပ်သားတွေအနေနဲ့လူတို့အပေါ်နိုင်ကျင်တပ်ဖြတ်တာတွေမပြုရ။ပြည်သူလူထုရဲ့စီစဉ်ဥစ္စာထိပါတာမပြုရ။စစ်မြေပြင်ပြင်မှာရှိတဲ့ပြည်သူပိုင်ရှင်တွေတင်းအသုံးပြုခြင်းမပြုရ။စစ်ဖေးရှောင်ဒုက္ခသည်တွေထံမှငွေသားကောက်ခံတောင်းရတာမပြုရ။စည်ရင်းလိုအပ်ချက်ကလွယ်လို့ပြည်သူပိုင်နေအတွင်ဝင်ရောက်နေခြင်းမပြုရ။ခွင့်ပြုမဲ့မရှိဘဲကုမ္ပဏီအတွင်းကိုဝင်ရောက်ရှာဖွေတာနဲ့သိမ်းဆည်းရမိတဲ့ပစ္စည်းဥစ္စာအလုံးကိုပြည်သူပိုင်အဖြစ်သက်ဆိုင်ရာကိုအနှံ့ရမယ်။လမ်းကြောင်းပိတ်ပြီးတော့တပ်သားတဲ့စုဆောင်နဲ့အထူးသဖြင့်ကလေးလူငယ်တွေကိုတပ်သားတဲ့ဖြင့်စုဆောင်တာမပြုရ။လူမျိုးဘာသာကိုခွဲခြားဆက်ဆံမပြုရ။ကြာထမ်းထားတဲ့စင်မြင်စည်းကမ်းအနေနဲ့တာမြင့်ချက်တွေကိုလိုင်းနာဆောင်ရွက်ခြင်းမပြုရင်စစ်ဦးတွေရအရေးယူခြင်းခံရမယ်လို့ဖော်ပြပါတယ်။နောက်ရုံမျိုးမှာစစ်ကောင်စီခလာရ68ကို MND ပူပေါင်းတပ်တွေကသိမ်းပိုက်နိုင်ခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့မြေပြင်မှာသိမ်းပိုက်နိုင်ခြင်းမရှိသေးဘဲဆက်လက်ထိုးစစ်ဆင်ရရှိတာတခြားတိုင်ရင်ဌာနချုပ်တွေကိုလည်းတိုက်ခိုက်လျက်ရှိတဲ့ကြောင့်မြေပြင်စစ်ရေးသတင်းမြစ်ထံမှသိရပါတယ်။နောက်ရုံမျိုး73ရက်တာတိုက်ပွဲအတွင်းမှာနှစ်ဖက်ပြစ်ခတ်တဲ့လက်နက်ကြီးလနဲ့ကြီးနဲ့စစ်ကောင်စီကလေကြောင်းအသုံးပြုတိုက်ခိုက်တာတွေကြောင့်နေအများပြားပြည့်စည်ပြီးတော့ကလေးငယ်လေးဦးအပါအဝင်အရသာ35ဦးသေဆုံးခဲ့ပြီးတော့မင်းစိန်ကထိခိုက်ဒဏ်ရာရရှိခဲ့ပါရှင့်ဆက်လက်ပြီးတော့ကြောင်မဲကုန်စစ်ကောင်စီတပ်ကလနဲ့ကြီးနဲ့အလုံး30ခန့်ပြစ်ခတ်လို့သေဆုံးကုန်တဲ့ကြောင့်ဖော်ပြပေးပါမယ်တဖက်တန်ပြည့်ရထားတဲ့ရမန်နေမုန်းလက်ပိုင်းမှာစစ်တပ်ကရှမ်းပြည်နယ်ကြောင်မဲမြို့ကိုလနဲ့ကြီးနဲ့အလုံး30ခန့်ပြစ်ခတ်ရမှာအဖွဲ့အစည်းသေဆုံးခဲ့တဲ့ကြောင့်တောင်းတတော်ထင်တယ်လေကဆိုပါတယ်ဇူလိုင်လ15ရက်မိုးနဲ့3နာရီကမှာတော့စစ်တပ်ကလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာဖြစ်ပြီးကြောင်မဲမြို့နယ်နန်ဟုတ်တောင်အထက်ရွာနဲ့အပွားတပ်ဦးလက်နက်ကြီးကြီးမှန်တေဆုံးခဲ့ကြောင်းသိရပါဗျ။ဒါအတူကြောင်မဲမြို့ရက်ွက်ကိုကိုလည်းပဲစစ်တပ်ပြစ်ခတ်တဲ့လက်နက်ကြီးကြီးချရောက်ခဲ့ရမှာပြည်သူ၃ဦးဒဏ်ရာရရှိခဲ့ကြောင်းထဲနယ်လေးကဆိုပါတယ်။ဒီနေ့မိုးနယ်3နာရီကမှာတော့သိန်းနီမြို့လမ်းဆောင်နေရာကိုစစ်တပ်ကဂျက်ဖိုက်တာနဲ့ဗုံးကျဲသွားတဲ့ကြောင်းသိရပါဗျ။ထဲနယ်နေနဲ့ MND တို့ကတော့ဇူလိုင်လ14ရက်ည7နာရီကနေဇူလိုင်လ18ရက်ည7နာရီထိ၄ရက်တာတစ်ဖက်သက်အပြည့်ရထားပါဗျ။တပ်ဖွဲ့ကတော့21ရက်အတွင်းမှာစစ်တပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တာကြောင့်ပြည်သူ68ဦးသေဆုံးပြီးတော့106ဦးဒဏ်ရာရရှိခဲ့ကြောင်းထင်ရနေကဆိုပါတယ်ရှင်။